င်ချက်တွေကခြေပွားအောင်မအေးများလို့ဆံပဲဆံဖြူဖြူစီကအငွေတွေထွက်ပေါ်နေတယ်မိုးတောက်ရန်ငွေရောင်လင်းကတိမ်ညိုတွေကိုမခွဲခင်ငါမငွေတွေနဲ့အပူတွေကိုရိုက်ကူးဖို့ခင်မရမရှိဘူးဖုန်ထူတဲ့လမ်းမပေါ်မှာငါကျင်ညာဖို့မောင်းတန်လည်းမပါဘူးလက်ဖွာတွေကမြေပန်းကန်လုံးလေးရဲ့အလေးချိန်ရဲ့ဝလျာနာမှာဆွဲချင်နေတဲ့မိုးနှံသင်းလေးပဲရှိတယ်ယူနေတွေကြားမှာရွှေလျာနေတဲ့တင်ရောင်တွေကိုမြင်ရတယ်မြေဝါကျွန်းပေါ်စီစဉ်တဲ့မြစ်တစင်းလိုတိတ်ဆိတ်လို့သီးခံခြင်းနဲ့စီပွဲကမြင်နီလမ်းပေါ်မှာအိမ်နီးချင်းရဲ့တစ်သားပြတင်ပေါက်တွေကိုမကြည့်ပဲရွှန်းသပိန်နဲ့နှစ်ထဲကိုစွမ်းထုံးလေးသေးချတင်လိုက်တယ်ဒါဟာမျိုးမျက်စိတွေတွဲကပြတဲ့ပြစမဟုတ်ဘူးဒါဟာဟိတ်ဟန်ထုတ်တဲ့ပကာသနာလဲပွဲမဟုတ်ဘူးငါရဲ့စိတ်ဝိညာဉ်နဲ့စွမ်းစံကြားကရှုံးဝချက်တစ်ခုပါပဲစိတ်ဝိညာဉ်နဲ့စွမ်းစံကျဲလောင်တဲ့လူဟာတဲဆောင်ရတာလေးလံတယ်လို့ဆိုကြတယ်မာနာတွေရဲ့ခဲဆွဲသည်လို့ဝန်ထုံဝန်ပိုးနဲ့စိတ်ကိုဆွဲချတတ်တယ်ဒါပေမဲ့ငါကတော့မစင်းတောင်ပန်လို့ပေါ်ပါနေတဲ့ကုသိုလ်ဆိုတာရေတွင်းနဲ့ထက်ပစ်ချလိုက်တဲ့ကြောက်ခဲတစ်လုံးမှာမမြင်ရတဲ့ရေပြင်ပေါ်မှာလိုင်းရဲကလေးတွေဖြန့်ကျက်လို့ငါတခါမှမရောက်ဘူးမဲ့ကန်းချီတွေကိုသွားထိတွေ့စေတယ်မြင်ရတဲ့ရေပြင်စေဒီဖြူနောက်ကနေဝင်ချိန်ဟာမြင်းနီရောင်တွေတန်းလို့ရှိရှိဝေးဝေးရှင်းပြစရာမလိုတဲ့ကြည်လင်ခြင်းတွေခြံထားခဲ့တယ်ငါစိတ်ဟာနှွေရသည်အနေနဲ့တွေ့ထိုင်သွားတဲ့ကံရည်ပြင်လိုပါပဲဒီညမှာတော့အေးမြပြီးအေးချမ်းစွာငြိမ်သက်နေတယ်ကုသိုလ်ဆိုတာကြောက်တောင်ကြီးရဲ့မြင့်မှာရှိတာမဟုတ်လက်ထဲမှာငြိမ်သက်နေတဲ့မှာပဲရှိတာလက်ထဲမှာငြိမ်သက်နေတဲ့ကြောက်ခဲလေးတဲ့မှာပဲရှိတာနောက်ဆုံးမှာလွတ်ချလိုက်တဲ့နှလုံးသားရဲ့အေးချမ်းမှုပါပဲ